心里无不老的，当面临的各不各不能笑话我老的的。လက်ရှိအချိန်ထိထွက်ပြေးတင်းရှောင်နေတဲ့ဥယျာသူရဲ့အမှုကိုရန်ကုန်နောက်ပိုင်းခရိုင်တရားရုံးမှာမျက်ကွယ်စစ်ဆေးနေတာဖြစ်ပြီးဇူလိုင်လ2ရက်နေ့ကရုံးချိန်မှာတော့ရန်ကုန်ဒေသကြီးသာသနာ့ရေးဦးစီးရာရှိဦးဝေနိုင်အပါအဝင်လောပြတပ်တွေ3ခုကိုစစ်ဆေးခဲ့ပါတယ်။ဒီတပ်တွေ3ခုကစာရွက်စာတမ်း4ခုနဲ့ဗိမ့်မြို့မှာဥယျာသူဟောပြောခဲ့တဲ့ဗီဒီယိုဖိုင်ကိုတပ်တွေအဖြစ်တင်သွင်းခဲ့ပြီးတရားရုံးကနေတပ်တွေအဖြစ်လက်ခံခဲ့ပါတယ်။စစ်ဆေးတဲ့အခါမှာစာရွက်စာတမ်း4ခုကိုတပ်တွေကတင်တယ်။ဗီဒီယိုမင်းဆရာတို့ဗိမ့်မြို့မှာပြောခဲ့တဲ့ဗီဒီယိုဖိုင်တစ်ပိုင်းကိုတတိယကတင်နေ။နောက်ပြီးတော့ကျွန်တော်တို့ဘန်ဒူလာပန်းချံမှာရိုက်တဲ့ဓာတ်ပုံနှစ်ပုံကိုတတိယကတင်နေ။ဒါလေးပါပဲ။လက်ကွယ်မှာစစ်ဆေးနေတဲ့ဥယျာသူအမှုမှာတော့လိုပြတတိယ6ဦးတင်ထားပြီးလက်ရှိမှာတော့6ဦးထိစစ်ဆေးပြီးစီးသွားပါပြီ။ဒီလိုပြတတိယတွေထဲမှာသာသနာရေးရာရှိတွေ၊ရဲရာရှိတွေနဲ့ရပ်ဖက်အုပ်ချုပ်ရေးကသူတွေလည်းပါဝင်ပါတယ်။နောက်ပတ်ရုံချင်းမှာတော့ကြံနေတဲ့တပ်တွေ3ခုကိုဆက်လက်စစ်ဆေးမှာဖြစ်ပြီးတရားခံပြေးဖြစ်တတ်မှတ်မတတ်မှတ်ကတော့တရားဥပဒေပေါ်မှာပဲမူတည်နေပါတယ်။ရုံချင်းကိုလာမဲ့6ရက်9လ2019ကိုပြန်လည်ချင်းဆိုလိုက်ပါတယ်။အဲ့ချင်းဆိုတာကြံတဲ့တပ်တွေ3ခုကိုစစ်ဆေးဖို့ဆိုပြီးတော့ချင်းလိုက်ပါတယ်။တပ်တွေ3ခုပဲကြံတော့တာ။ဒါကတော့ကျွန်တော်တို့ရဲ့တရားရုံးရဲ့လှုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးရှင်းလင်းတင်ပြတယ်။ဥယျာသူဟာရန်ကုန်နဲ့ဖိမ့်မှာပြုလုပ်ခဲ့တဲ့ပုံမှန်59စာလုံးအပြင်ဆင်ရေးဟောပြောပွဲတွေမှာသူဟောပြောခဲ့တာတွေကနိုင်ငံတော်အကြီးအကဲတွေနဲ့အုပ်ချုပ်ရေးတာဝန်ရှိသူတွေရဲ့ဂုဏ်သိက္ခာထိပါစေတာကြောင့်ရန်ကုန်နောက်ပိုင်းခရိုင်ဒုတိယအုပ်ချုပ်ရေးမှူးကတရားလိုလုပ်ပြီးနိုင်ငံတော်ကြီးညိုပြက်စင်မှုနဲ့တရားစွဲဆိုထားတာပါ။ဖမ်းရန်ထုတ်ခံထားတာတလားကြော်ကြာမြင့်တဲ့အထိထွက်ပြေးတင်းရှောင်နေစေပါ။ကျွန်တော်ပြေဖုံးအောင်ပါ။သင်္ကန်းချုပ်သိက္ခာကြပြီးတနက်ကံစစ်တိုင်။ရန်လေအလုံးအေးသွားမှသင်္ကန်းပြန်ဝတ်တယ်။လာခဲ့လေ ICC ဝိရသူနဲ့တွေ့သွားမယ်